professional spoken nursing English စာအုပ်လေးတွေနော်ထွက်ပါပြီဒီမှာ3000ခွဲနော်တောက်ကို3000နဲ့9000ကျပ်ပဲရှိပါတယ်နော်ဝယ်သူတိုင်းကိုနော် Telegram group ဖွဲ့ပေးထားပြီးတော့စာအုပ်နဲ့အတူနော်ရေးလာလို့ရအောင်ဗီဒီယိုလေးတွေအဲ group ထဲမှာတင်ပေးထားပါမယ်ဆရာတို့ရဲ့ဒီနော် professional spoken nursing English ကိုနော်မှားတဲ့သူတွေဝယ်ချင်တဲ့သူတွေဆရာတို့ဒီရန်ကုန်မှာနေတဲ့သူတွေကတော့နော် delivery ဒီဆရာတို့ဒီရုံးကိုလည်းလာဝယ်လို့ရတယ်လို့ delivery နဲ့လည်းပို့ပေးလို့ရတယ်နောက်တစ်ခုကနေရနေပြီးတော့မှာတဲ့သူတွေနိုင်ငံခြားကနေမှာတဲ့သူတွေကျတော့ဆရာတို့ ebook ဟုတ်တယ်နော် ebook နဲ့လေ့လာလို့ရပါတယ်နော်တန်ဖိုးကတော့ဒီစာအုပ်အတိုင်းပါပဲ3000ခွဲကျပ်ပါပဲနော်ဒီစာအုပ်ကိုနော်ဝယ်ပြီးတော့ဆရာဗီဒီယိုဖိုင်နဲ့အတူလေ့လာမယ်ဆိုလို့ရှိရင်ဘာတွေအကျိုးကျေးဇူးရမလဲဆိုလို့ရှိရင်တစ်ချက်အနေနဲ့နော်ပထမတစ်ချက်အနေနဲ့ကစကားလုံးလေးတွေပြောတဲ့စကားလုံးလေးတွေသိလာမယ်နောက်တစ်ခုအကျွမ်းတဝင်ရှိလာမယ်သိတယ်အကျွမ်းတဝင်ရှိလာမယ်ပြီးရင်သိထားတဲ့အတွက်ပြောရဲဆိုရဲရှိလာမယ်မကြောက်တော့ဘူးနော်ကြောက်ရွံ့မှုကိုကျော်လွှားနိုင်တယ်ပုံမှန်ဆိုရင်မြန်မာနိုင်ငံမှာပုံမှန်ဆိုလို့ရှိရင်ဗမာလိုပဲပြောနေကြတယ်ပုံမှန်ကျတော့အင်္ဂလိပ်လိုဒီစာအုပ်ထဲမှာကျတော့အင်္ဂလိပ်လိုတွေပြောတာဖြစ်တဲ့အတွက်နော်ကြောက်ရွံ့စိတ်မရှိတော့ဘူးအဲ့ဒါလေးတွေကိုကျော်လွှားနိုင်ပါလိမ့်မယ်အကန့်အသတ်ပေါ့နော်အကန့်အသတ်နဲ့50အုပ်50ပဲထုတ်ထားတာဖြစ်တဲ့အတွက်နော်အမြန်မှာယူမှနော်စိတ်ချရပါမယ်